เสียวว่ามีเมนมิงลาบะเขมียะเขาเกี่ยมิงลาบะเขมียะเขาเกี่ยดีกันนี่อ่ะดีนายงานการลูกคนยีเนี่ยเจ็ดเดือนตัวนี้ปัทมาสองเสียวไม่จะน่าดีลูกคนยีตัวราพาเลยบอกลูกเนี้ยน่าเลยเอาเช่นเช่นเนี่ยตัวยมเป็นตัวเสียบโลได้ไปคนจะมาเลยเขมียะลูกคนยีตัวราลูดาอาลูอุตเวเนาะลูอัดโตคงติดขาดใจนิทายนายมูด้วยไม่ใช่ไม่ผิดด้วยตัวยาอาลูอ่ะลูกคนยีบ้าลูเรียมวยเรียนี่จะนรกลงลงจะจงนิจิญาพี่ในมูรีเจ้าที่อะไรไม่ใช่จิญาแต่จำมันรู้นี่แหละสวาจะนรกนิทานในมูด้วยลงจงตอนนิทานในมูด้วยเจ้าอยู่จีมากิวิจินสุราลูอับไปแต่พ่อมาเลยเจ้าอยู่จีมากาเวเนี่ยลูเรียมาลูด้าปีปีตาตาเนี่ยสาวันนี้คู่บุลลงนิจิญาเลยแต่จำมันรู้แต่พ่อมาบาสิลาเลยสุราต้าอุตาจีมากิวิจินเบเชมาเงาดูเรียกคุณยี่ปีมาเลยสูงสูงยังเสียมาชีวิตเนี่ยคู่บุลลงนิจิมาไอ้รอลูกคนยี่ปีมาสูงเจ้าอยู่จีมากิวิจินเองတောင်းတခြင်းမှကင်းဝေးခြင်းနှစ်ခုကိုပြည့်ပြည့်ဝဝဟန်ချက်ညီညီနဲ့ရရှိခံစားခြင်းလို့ပဲပြောချင်ပါတယ်ခင်ဗျာဟုတ်ပြီးတော့ဒီမြန်မာနိုင်ငံဆိုလို့ရှိရင်လူခွင့်ရေးချိုးဖောက်ခံရတဲ့နိုင်ငံအဖြစ်ဒီကဘာပေါ်မှာအတော်လေးကိုကြော်ကြားတယ်ပေါ့နော်ဒီနာမည်ဆိုနဲ့ကြော်ကြားတာပေါ့အဲ့ဒီကြတော့မြန်မာနိုင်ငံမှာလည်းလူခွင့်ရေးချိုးဖောက်ခံရတဲ့ဖြစ်စဉ်တွေကများစွာရှိတဲ့အခါကြတော့ဒီထဲကနေဆရာဦးအောင်မြင့်မြင့်နဲ့လူခွင့်ရေးချိုးဖောက်ခံရတဲ့အချက်တွေထဲက၅ချက်ပြောမယ်ဆိုလို့ရှိရင်ဆရာဘယ်၅ချက်ကိုပြောချင်ပါလဲခင်ဗျာမြန်မာပြည်မှာလက်ရှိအခြေအနေမှာဖြစ်နေတဲ့လူခွင့်ချိုးဖောက်မှု၅ချက်ကိုပြောရမယ်ဆိုရှင်တော့လက်နက်ကိုင်ပြည်ပကတွေရဲ့တက်ရောက်မှုကြောင့်ဖြစ်လာတဲ့တိုင်းရင်းသားတွေပေါ်မှာတက်ရောက်သောလူခွင့်ချိုးဖောက်မှုဒါကိုပထမဆုံးပြောချင်ပါတယ်။နံပါတ်၁ကတော့လက်လက်စွာထုတ်ဖော်ပြောဆိုခွင့်ဆိုပြီးတော့ပြောချင်ပါတယ်။နံပါတ်၃ကတော့လက်လက်စွာယုံကြည်ကိုးကွယ်ခွင့်နဲ့ပေါ်ပေါက်လာတဲ့အမုန်းစကားပြောဆိုခြင်းပါ။နောက်တစ်ခုကတော့နံပါတ်၄အဆင့်ကတော့တရားရေးစီရင်မှုမန်တိုင်းနဲ့အားနည်းမှုကလည်းလူခွင့်ချိုးဖောက်မှုတစ်ချက်ဖြစ်ပါတယ်။နောက်ဆုံးနှမငါပြောရမယ်ဆိုလို့ရှိရင်တော့ဟိုကလေးသူငယ်အခွင့်အရေးပေါ့နော်ကလေးတွေပေါ်မှာအကြမ်းဖက်မှုကိစ္စကိုကျွန်တော်ပြောပြရစီဖြစ်တဲ့အများကြီးတွေကပြောရမယ်ဆိုတော့ငါးချက်ကိုရွေးပေးပါဆိုလို့အခုလိုပြောတာပဲဖြစ်ပါလေဗျဟုတ်ကဲ့အဲ့ကြတော့ဒီငါးချက်ကိုလည်းဆရာကိုအသေးစိတ်လေးဆွေးနွေးသေးလို့ပါလေပြီးတော့အဲ့ဒီထဲကမှဒီပထမဆုံးအချက်ဖြစ်တဲ့လက်နက်ကင်ဒေတာတွေမှာတိုင်းရင်းသားတွေလူခွင့်ရေးချိုးဖောက်ခံရတဲ့ဆိုတာကမြန်မာနိုင်ငံမှာဘလို့အနေထားမျိုးတွေဖြစ်နေတာလဲဘလို့မျိုးကိုဆရာဆိုလိုပါလိမ့်ခင်ဗျလက်နက်ကင်ပြိပကဆိုတာတော့အဓိကလက်နက်ကင်နဲ့တက်တရားနေသူတို့ပြဿနာကြီးတက်ပြီးတော့ဖြေရှင်းကြတာပေါ့နော်ဒါပေမဲ့ဒီတိုက်ခိုက်မှုပုံစံကသာမန်အပြစ်မဲ့အရက်သားတွေပေါ်မှာတက်ရောက်မှုအများကြီးရှိလာတယ်တက်တွေတိုက်ပြီးမဲ့ထိခိုက်တာတက်ဖွဲ့တွေမကပဲနဲ့ပြည်သူတွေဖြစ်လာတယ်ဒါကြောင့်မို့ကျွန်တော်လက်ရှိမှာဘာတွေကြုံတွေ့နေရလဲစစ်ပွဲဖြစ်တဲ့နေရာတိုင်းနေရာတိုင်းမှာအရက်သားတွေကစစ်ပွဲတန်ကြောင့်နေအိမ်မှာမနေရဘဲနဲ့ကျေလွတ်ဖို့ကိုခေါ်အောင်ပြီးတော့တခြားနိုင်ငံတီကိုသွားနေရတဲ့အရာမျိုးတွေရှိလာတယ်။နောက်တစ်ခုကတော့ကျွန်တော်တို့သူတို့ပေါ်မှာတက်တီအားလုံးကယူနီဖောင်းဝတ်တိုင်းကြောက်နေရတယ်။လက်နက်ပြတိုင်းကြောက်နေရတယ်။ဒါကြောင့်မို့သူတို့ကဖမ်းဆီးမှုတွေ၊နှိပ်စက်မှုတွေ၊ညှဉ်းပန်းမှုတွေကြုံတွေ့နေရတာဒါလည်းကြုံတွေ့နေရတယ်။အထူးဖြင့်ပြည်သူတွေကြားထဲမှာမှအမျိုးသမီးနဲ့ကလေးတွေကပုံမှန်ပြီးတော့ပြစ်မှတ်ခံထားပြီးတော့နော်လှုပ်ဆောင်မှုခံရပါတယ်။လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုပါဝင်သူတို့ပေါ်မှာတက်ရောက်မှုတွေအများကြီးဖြစ်လာတဲ့ကလေးတွေအမျိုးသမီးတွေကိုပို့ပြီးတော့ပြစ်မှတ်ထားပြီးတော့လိမ်မိုင်းဆိုင်ရာစော်ကားမှုတွေဖြစ်လာတယ်။အဲ့တော့ဒါကလက်နက်ကင်ပြည်ပခါမှာကြုံတွေ့တာပါ။အရင်တုန်းကတော့ကျွန်တော်တို့ဟိုထိုင်းမြန်မာနယ်စပ်တစ်လျှောက်မှာရှိရဲ့ကရင်ဒေသတို့မွန်ဒေသတို့ကရင်နီဒေသတို့အဲ့လိုဒေသတွေမှာဖြစ်တာဆိုတာကဘာသိခဲ့ပြီမြဲ။အခုနောက်ပိုင်းမှာတော့ကျွန်တော်တို့ဒီရခိုင်ဒေသမှာအရှိန်ဟုန်မြင့်ပြီးတော့တိုးပွားလာတဲ့စစ်ပွဲကိစ္စတွေကြောင့်မလို့ရခိုင်ပြည်သူတွေနောက်ကချင်းပြည်နယ်မှာရှိတဲ့ပြည်သူတွေအထိပါခုနကိစ္စတွေအများကြီးဖြစ်လာတယ်။ပုံမဆိုးဝါးတာတခုကတော့ကျွန်တော်တို့ဒီစစ်ပွဲအတွင်းမှာကြုံတွေ့ရတဲ့ပြည်သူတွေဘဝကဆိုးဝါးပြီးနေမဲ့တရားဥပဒေကပေါ်ဆောင်နိုင်မှုမရှိဘူး။ဘယ်သူတက်လို့တက်သွားမှန်းဘယ်သူဖမ်းလို့ဖမ်းသွားမှန်းဘယ်သူနှိပ်စက်လို့နှိပ်စက်မှန်းမရှိဘဲနဲ့နောက်ဆုံးကြရရှင်တော့ကြာလာရင်တော့မေးပြောက်သွားမယ်ဆိုရင်ပုံစံမျိုးဖြစ်နေတာကတော့လက်နက်ကင်ဒေသတွေမှာရှိသောတိုင်းရင်းသားများအခုနောက်ပိုင်းမှာပုံမပြီးတော့ကြုံတွေ့ရတဲ့အခက်အခဲတွေပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာဆရာပြောသွားတဲ့အချက်ငါချက်တဲ့ကဒုတိယတစ်ချက်ဖြစ်တဲ့ဒီလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်မော်တဲ့ဖြစ်စဉ်မျိုးတွေပေါ့အဲ့ဒါဒီကဒီအခုနောက်ပိုင်းမှာပုံများလာသလားအဲ့ဒါဒီဟာရောဘယ်လိုလူခွင့်ရေးချိုးဖောက်ခံရသလဲဆရာပြောပြပေးပါဦးခင်ဗျာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကလွတ်လပ်စွာဆဲပိုင်ခွင့်မဟုတ်ဘူးလို့ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ပြောမှုပါတယ်ဒါပေမဲ့ဟိုကိုယ့်ရဲ့ယုံကြည်ချက်ပြောတဲ့အရာတိုင်းကလည်းဖန်ဆီးစရာရာဇဝတ်မှုမဟုတ်ပါဘူးကျွန်တော်တို့ဒီနောက်ပိုင်းမှာအရင်ဆိုရလက်ထက်တုန်းကတော့ဒါမျိုးဖမ်းဆီးရကြမလို့နိုင်ငံရေးကျင်းသားတွေအများကြီးရှိခဲ့တယ်။ဒါပေမဲ့အခုနောက်ပိုင်းဒီဆိုရလက်ထက်မှာတချို့သောဥပဒေတွေကလက်လက်စွာထုတ်ဖော်ပြောဆိုမှုကိုကန့်သတ်တဲ့ဥပဒေတွေဆက်လက်ရှိနေတော့မှာပဲ။အထူးသဖြင့်အများဆုံးအသုံးပြုကြတဲ့ဆက်သွယ်ရေးဥပဒေရဲ့တချို့သောပိုင်ရဲ့အာဏာချက်တွေနောက်တစ်ခါကျွန်တော်တို့
နိုင်ငံတော်ဟိုအတရေဖြက်စီမှုဆိုပြီးတော့ဖမ်းဆီးနိုင်တဲ့ဥပဒေတွေအားနည်းနေချက်တွေကြောင့်မလို့အစိုးရဝေဖန်တယ်အွန်လိုင်းမှာပြောပြတယ်ဒါနဲ့ပတ်သက်ပြီးတော့တခုခုတယောက်ယောက်ကိုပြောဆိုမှုကိုလက်လက်စွာထုတ်ဖော်ပြောဆိုခွင့်ဖြစ်ပေမဲ့ဒါကိုသူတို့အနေနဲ့ခုနရှိပြီးသားဥပဒေနဲ့အရေးယူတဲ့ကိစ္စတွေအများကြီးရှိလာပါတယ်ဒါကြောင့်မလို့ပြီးခဲ့တဲ့6လအတွင်းမှာဆိုလို့ရှိရင်သတင်းမီဒီယာသမားတွေပေါ်မှာပြစ်မှုပြစ်ဒဏ်မျိုးမျိုးနဲ့စီရင်တဲ့ဟာမျိုးတွေရှိခဲ့တယ်ကျောင်းသားတွေရဲ့ငင်းငင်းသွားစီတန်းလဲလဲမှုဆန္ဒပြမှုတွေကိုလည်းခွင့်ပြုရမယ်စားဒါကိုကျွန်တော်ဖန်ဆီမှုဖြစ်လာတယ်ပုံမဆိုးရတာကတော့အစိုးရကိုယ်တိုင်ကကျင်းပနေတဲ့ပြည်တွင်းစစ်ရဲစဲရေးငင်းငင်းပေါ်ဆောင်ရေးအတွက်ဒါကိုတောင်းဆိုတဲ့ကျောင်းသားလူငယ်တွေကိုဖန်ဆီမှုတွေတန်ကျက်တွေမှာအစိုးရကိုတလောင်းလှောင်ပြောင်လို့ဆိုပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဖန်ဆီတာမှာအမျိုးမျိုးပေါ့နော်ကျွန်တော်တို့တမှုမှာတနစ်ဖြစ်ပြီမဲ့ပေါင်းလိုက်တဲ့ခါမှာနှစ်ပေါင်း20လောက်သွားကြနိုင်တဲ့အခြေအနေမျိုးအဲ့ဒါမျိုးလှုပ်ဆောင်မှုကလက်ရှိเนาะကျွန်တော်တို့လုံခဲ့တဲ့တနှစ်တွင်းမှာအများဆုံးကြုံတွေ့ရတဲ့သူတွေဖြစ်တယ်။အဲ့ဒီအမှုတွေကြောင့်မလို့လက်ရှိရင်ဆိုင်နေရတဲ့အမှုတွေလည်းအများကြီးရှိပါတယ်။ဒါကြောင့်မလို့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကအခုချိန်မှာသတင်းမီဒီယာသမားတွေအတွက်ကောတက်ကြွလှုပ်ရှားသူတွေရောအွန်လိုင်းမှာအစိုးရဝေဖန်ပြောဆိုတဲ့သူတွေအားလုံးအတွက်ပါအန္တရာယ်ရှိသောအကြောင်းအရာတစ်ခုဖြစ်လာတာဖြစ်ပါလေဗျ။နောက်ထပ်တစ်ချက်ကဒီလွတ်လပ်စွာကိုယ်ပွဲယုံကြည်ခွင့်ပေါ့နော်မြန်မာနိုင်ငံကလွတ်လပ်စွာကိုယ်ပွဲယုံကြည်ခွင့်မရှိတဲ့စိတ်နိုင်ငံစီးရင်ထဲမှာမနေရပဲဒီအမေရိကန်ကကြီးညာတဲ့စီးရင်ထဲမှာထည့်သွင်းဖော်ပြထားတယ်ပေါ့အဲကြတော့မြန်မာနိုင်ငံမှာတကယ်ပဲလွတ်လပ်စွာကိုယ်ပွဲယုံကြည်လို့မရဘူးလားဒီဖွဲ့စည်းပုံအခြေခံဥပဒေမှာကတော့လွတ်လပ်စွာကိုယ်ပွဲယုံကြည်ခွင့်ရှိပါတယ်လို့ပြတင်လာတယ်မဟုတ်ဘူးလားဟုတ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားတိုင်းကကိုယ်ယုံကြည်တဲ့ဘာသာကိုကိုယ်ကွယ်ခွင့်ရှိတယ်ဆိုတာအတိအမှတ်ပြုထားတယ်တစ်ချိန်တည်းမှာလည်းဘာသာရေးကိုနိုင်ငံရေးတဲ့အသုံးမချရဘူးဆိုတာလေတားမြစ်ထားပါတယ်။ဒါပေမဲ့ကျွန်တော်တို့မှာဘာကြောင့်ဒီဘာသာရေးနဲ့ပတ်သက်တဲ့ပြဿနာတွေတက်ရလဲဆိုတော့ဘာသာရေးကိုအခြေခံပြီးတော့နိုင်ငံရေးအတွက်လှုံ့ဆော်တဲ့ပြဿနာတွေဘာသာရေးမတူကွဲပြားမှုကိုခုတုံးလုပ်ပြီးတော့လူတဦးတယောက်သုံးမဟုတ်ရှင်အုပ်စုပြည်စုပေါ်မှာအမြင်ဖြတ်တိုက်ခိုက်ပြီးတော့အကြမ်းဖက်မှုဖန်တီးပြီးတော့နိုင်ငံရဲ့တည်ငြိမ်မှုကိုထိခိုက်အောင်လှုံ့ဆော်တဲ့လှုံ့ဆော်မှုတွေအများကြီးရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကျွန်တော်တို့အရင်တော့ဆိုကျွန်တော်တိုင်းပြည်မှာဘာသာရေးကဟိုတယောက်နဲ့တယောက်ကြီးကြီးမားမားပြဿနာရှိပြ။ဒါပေမဲ့မုံတီးမှုတွေမတင်ငါမှုတွေဖြစ်အောင်တုံ့ဆောင်မှုတွေရှိလာတယ်။ပုံမဆိုးရတာကကြုံလို့လုံဆိုတာမကမ်းမနဲ့စနစ်တကျလုံဆောင်မှုတွေဖြစ်လာတယ်။အဲ့တော့ပြည်သူလူထုကြားထဲမှာဘာသာမတူရင်တို့ရန်သူဆိုတဲ့ပုံစံမျိုးဖြစ်လာအောင်လုံဆောင်နေ။အမျိုးဘာသာသာသနာကာကွယ်ဖို့အတွက်ကျန်တဲ့ဘာသာခြားတွေကိုတိုက်ခိုက်ရမယ်ဆိုတဲ့လုံဆောင်မှုတွေကြောင့်ဖြစ်လာတဲ့ခါမှာတချို့သောလူနည်းစုဘာသာတွေပေါ်မှာနော်ကျွန်တော်တို့အထူးဖြစ်ကျွန်တော်တို့အစ္စလမ်ကိုးကွယ်တဲ့လူမျိုးတွေကြားထဲမှာမုန်တီးမှုနဲ့တိုက်ခိုက်မှုတွေနောက်ကကျွန်တော်ပြိပကဖြစ်ခဲ့တာလဲအားလုံးသိကြမှာပါအဲ့ဒီအချက်တွေကြောင့်မလို့မြန်မာနိုင်ငံမှာလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်နဲ့ပတ်သက်လို့တကယ်စိုးရိမ်စရာဖြစ်ပါတယ်ဒါအောင်ဘာကြောင့်ဖြစ်ရလဲဆိုတော့တစ်ဖက်တစ်မှာလဲအမုန်းတရားတွေပွားများဖို့အတွက်အန္တရာယ်ရှိသောစကားတွေကိုစနစ်တကျနဲ့လှုပ်ဆောင်လို့ဖြစ်ပါတယ်ကျွန်တော်တို့လွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်ဆိုတဲ့ဟာကတော့ဘယ်ဘာသာကောင်းတယ်ဘယ်ဘာသာမကောင်းဘူးဆိုတော့ပထမမပြောပါဘူးအဓိကကတော့ကိုယုံကြည်တဲ့ဘာသာကိုကိုကိုယ်စိတ်ကတ်တဲ့သူတွေကိုအန္တရာယ်မပြုဖို့အတွက်ကာကွယ်ပေးတာဖြစ်တယ်အဲ့တော့ကိုယ့်ဘာသာကိုချစ်လို့ရှိရင်ကိုယ့်ဘာသာကိုကိုယ်ဝယ်လို့ရတယ်ကိုယ့်ဘာသာကောင်းကြောင်ပြောလို့ရတယ်ဒါပေမဲ့တခြားဘာသာတွေပေါ်မှာဘာသာဝင်တွေပေါ်မှာဟိုကျွန်တော်တို့ကန့်တတာမျိုးပိတ်ပင်တာမျိုးအန္တရာယ်ပြုတာမျိုးကလွတ်လပ်စွာယုံကြည်ကိုယ့်ကိုယ်ဝင်ရဲ့အချက်ကိုထိခိုက်တာဖြစ်ပါတယ်အဲ့တော့တချို့ကတော့ဘယ်လိုပြောမလဲဆိုလို့ရှိရင်တော့ဟိုဒီလူမျိုးဘာသာနဲ့ဘာသာရေးကိုအခြေခံပြီးတော့လှုပ်ဆောင်နေတဲ့အထက်မှာထင်ရှားသောဒီဘာသာရေးကောင်းဆောင်တွေလည်းရှိပါတယ်။ဘာသာရေးကောင်းဆောင်နောက်မှာလည်းစနစ်ကြငွေကြေးရရောနှီးပညာရရောထောက်ပံ့ပေးသောအုပ်စုကျစုတွေရှိပါတယ်။တချို့ဆိုလို့ရှိရင်ပါတီကြီးတစ်ခုလောက်ပါဝင်နေပါတီကိုယ်တိုင်ကလည်းဒါမျိုးလှုပ်ဆောင်နေတယ်ဆိုရဲအချက်ကြီးဖြစ်ပါတယ်။အဲ့တော့ဒါကပါလဲဆိုတော့လက်လက်စွာယုံကြည်ကိုယ်ကိုယ်ခွင့်နဲ့လက်လက်စွာယုံကြည်ကိုယ်ကိုယ်နဲ့လူနည်းစုဘာသာဝင်တွေကိုအခုတုန်းလှုပ်ပြီးတော့နိုင်ငံရေးအတွက်အသုံးချနေတဲ့ပုံစံမျိုးလည်းဖြစ်တာကိုကျွန်တော်သတိပြုဖို့လိုအပ်ပါတယ်။ဟုတ်ကဲ့ဒီတရားရေးမှန်တိုင်းကြောင်းဒီလူခွင့်ရေးချိုးဖောက်ခံရတယ်ဆိုတဲ့အပိုင်းပေါ့နော်နံပါတ်၄ချက်ဆရာပြောသွားတဲ့အထက်မှာအဲ့ဒါကရောဘာလို့ဆိုလိုတာလဲဘလို့တရားဥပဒေတွေမရှိလို့မြန်မာနိုင်ငံမှာလူခွင့်ရေးချိုးဖောက်ခံရတယ်ကျွန်တော်တို့တိုင်းပြည်မှာ no one above the law လို့ပြောပေမဲ့တခါလေကြာရှင် abba is above the law ဆိုပြီးတော့ဖြစ်သွားတဲ့ဟာမျိုးပေါ့နော် abba ဆိုလို့ရှိရင်အလုံးစုံပေါက်ကြမှာတချို့သောတက်တွေတချို့သောအဖွဲ့အစည်းတွေကတရားဥပဒေရဲ့ဟိုတရားစီရင်မှုအောက်မှာမရောက်ရှိသူတို့ဥပဒေနဲ့သူတို့စီရင်မယ်ဒီဥပဒေကိုဂီးဆိုင်လို့ဆိုရဲဖွဲ့စည်းပုံအခြေခံဥပဒေအရာခွင့်ပြုထားတဲ့တချို့အချက်တွေကတချို့
อุปมาผู้วินเลนပြောမယ်ဆိုတက်မတော်တို့ဘာလို့ကျူးလို့ရင်ဒါကကျွန်တော်တရားပြည်သူတရားစီရင်အောက်ကိုလုံးဝထည့်လို့မရဒီတစ်ခုကအာနေချက်ပါအမှန်တော့ဟိုပြည်သူလူထုပေါ်မှာချိုးဖောက်တဲ့အမှုတွေပြည်သူလူထုမှာချိုးဖောက်တဲ့ຢາກလို့ကျူးလို့မှုဆိုရင်ပြည်သူတရားကြီးအယုံတိုင်းပဲတရားစီရင်မှုအားကောင်းမှုတွေလှုပ်ဆောင်မှုလိုအပ်ပါတယ်ဒါပေမဲ့အဲ့ဒီအပိုင်းမှာလွတ်နေသောသူများအမှုကနေကင်းလွတ်နေသောသူများဖြစ်ပါတယ်နောက်တစ်ခုကတော့ဟိုကျွန်တော်တို့တရားရေးမှန်တိုင်းကရောဘလောက်ထိခိုင်မာပြီလဲအခုချိန်ဒီအပ္ပတိလိုက်စားမှုကြီးဖြစ်နေတဲ့ကိစ္စမျိုးတွေဥပမာဗီတိုးရီးယားကိစ္စမျိုးဆိုရင်ဒီလောက်ထိခိုင်မာပြီးမှပြန်ပြီးတော့လွတ်သွားတာဒါဗီတိုးရီးယားကိစ္စတစ်ခုပဲကမ္ဘာတည်တဲ့နိုင်ငံအခုကျွန်တော်တို့အများဆုံးကြောက်ရမြေမြေရပိုင်ဆိုင်မှုကိစ္စငွေပေးနိုင်ရင်ရမယ်เนาะကျွန်တော်တို့ငွေမရှိတဲ့လူတွေမှာအမြင့်ဆုံးရှုံးသွားတာလိမ်မိုင်းဆန်ဆော်ကန်ကတည်းကအမျိုးသမီးတွေကလေးတွေတရားစီရင်မှုမှာမတရားစီထံเนาะစီရင်ခံရတာတကယ်တမ်းအပြစ်ရှိတဲ့လူကလွတ်သွားပြီးတော့အပြစ်မရှိတဲ့သူကနော်တရားရုံးတက်ပြီးမှဘာမှခံစားဖို့မရရှိတဲ့ပုံစံကတော့မြန်မာနိုင်ငံမှာရှိတဲ့တရားစီရင်မှန်တိုင်းရဲ့အားနည်းချက်တကြောင်ကျွန်တော်တို့အရန်ဆိုးရပါတယ်တရားစီရင်မှန်တိုင်းသာအာမကောင်းမှုဆိုရင်တိုင်ကြားမဲ့သူတွေကလည်းတရားစီရင်မှန်တိုင်းကိုအာမကိုနိုင်ပါဘူး။ဘာကြောင့်လဲ?သူတို့မှဒါသွားတိုင်နေပါဘူး။ဘာမှမဟုတ်ဘူးဆိုတဲ့စိတ်ကားမျိုးဖြစ်ပါတယ်။ကျူးလွန်တဲ့သူကလည်းငါ့ကိုသူတို့ဘာမှမလုပ်နိုင်ပါဘူးကွာ။ဒါကြောင့်မလို့ငါဆက်ကျူးလွန်မယ်ဆိုတဲ့မတိမတာကျွန်တော်တို့မြောက်ပြီးသောပုံစံနဲ့ဖြစ်နိုင်တယ်တရားစီရင်မှုရဲ့အားနည်းချက်ကကျွန်တော်တို့အတွက်နောက်ထပ်အရေးကြီးသောလူခွေချိုးဖောက်မှုတစ်ချက်လို့ပြောချင်ပါတယ်ဗျာဟုတ်ကဲ့နောက်ဆုံးအချက်ပေါ်ဒီကလေးငယ်တွေမှာလူခွင့်ရချိုးဖောက်ခံနေရတာဆိုတာမြန်မာနိုင်ငံမှာဘလို့ဒီကလေးတွေလူခွင့်ရချိုးဖောက်ခံနေရတယ်ခင်ဗျာဆရာအဲ့ဒါလေးဆင်ပြပါဦးဒီလက်ရှိဆိုရလက်ထက်မှာ2019မှာတော့ကျွန်တော်တို့အရင်ကတည်းကအရင်ကောင်းတဲ့ကလေးငယ်ခွင့်ရဆိုင်ရာစာချုပ်တော့ပေါ်လာတာပေါ့နော်ဒါဥပဒေပေါ်လာတာပေါ့ဘာလို့မြန်မာနိုင်ငံစီတော်လဲလက်မှတ်ထိုးထားတယ် CRC လဲလက်မှတ်ထိုးထားတယ် CRC ဆိုတဲ့ကလေးသူငယ်ကိုစာချုပ်ကိုလက်မှတ်ထိုးထားတဲ့အတွက်မြန်မာနိုင်ငံမှာဥပဒေပေါ်ပေါက်လာတယ်ဒါကောင်းပါတယ်ဥပဒေကအရန်ကိုကျွန်တော်တို့ကောင်းတယ်ဒါပေမဲ့လက်တွေမှာအဲ့ဒီဥပဒေရဲ့တက်ရောက်မှုကအားနည်းနေတယ်ပဲအထူးဖြင့်ကျွန်တော်တို့လက်နက်ကင်ပြိပကတွေမှာစစောတော့ပြောထားသလိုတေဆုံတဲ့ကလေးတွေကျောင်းတွေပေါ်မှာမော်တာကြီးတွေလက်နက်ကြီးတွေကျလို့တေဆုံတဲ့ကလေးတွေအတွက်ဘယ်သူမှတာဝန်ယူနိုင်ဘူးဘယ်သူမှဒါကိုဥပဒေရပြန်မကူစားပေးမှုမပေးနိုင်ဒါကလက်နက်ကင်ပြိပကနောက်ထပ်တစ်ခုကတော့ကျွန်တော်ဒီကာလအတွင်းမှာတိုက်ငယ်မတိန်လို့ခေါ်တဲ့အရွယ်မရောက်သေးတော့ကလေးကိုလိမ်မိုင်းဆိုင်ရာစော်ကားမှုတွေအများကြီးဖြစ်တယ်။ဥပဒေထဲမှာလည်းဒါကိုကာကွယ်ထားပြီးတယ်။ဒါပေမဲ့ဥပဒေရဲ့အကြောင်းအရာကိုကာကွယ်ပြုတဲ့တရားဥပဒေစိုးမိုးရေးအားနည်းတာရည်ဒီဥပဒေနဲ့ပတ်သက်ပြီးတော့တိုင်ကြားတဲ့အခါမှာတရားစီရင်မှုအားနည်းတာရည်နောက်တစ်ခါပြည်သူလူထုကြားထဲမှာလည်းဒီကိစ္စကိုကလေးကိုဘယ်လိုကာကွယ်ရမလဲဆိုတဲ့ရဲရွာအတွင်းမှာစောင့်ကြည့်တော့နော် community monetary system လို့ခေါ်တဲ့ရဲရွာတင်စောင့်ကြည့်မှုစနစ်တွေအားနည်းတာတွေကြောင့်မလို့ကလေးသူငယ်ပေါ်မှာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေပိုဖြစ်တယ်။ဒီပြင်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေမှာဟိုပညာမတတ်တဲ့ကလေးလက်မမရောက်နေတဲ့ကလေးကြေးရွာတွေမှာရှိသောကလေးမတန်ဆွမ်းတဲ့ကလေးအဲ့ဒီပုံမှာပိုပြီးထိခိုက်မှုဖြစ်တာ။ဒါကြောင့်မလို့ကလေးသူငယ်ပေါ်အကြမ်းဖက်မှုဟာကျွန်တော်တို့မြန်မာနိုင်ငံမှာလွန်ခဲ့တဲ့3နှစ်တွင်မှာတော်တော်ကြီးဆူဆူဝါဖြစ်ခဲ့တယ်။အဲ့ဒါနဲ့ပတ်သက်လို့ဥပဒေရှိပြီမဲ့ထိထိရောက်ကာကွယ်ပေးနိုင်တဲ့ရန်နရရဲ့တရားစီရင်မှုရန်နရရဲ့ဆက်လက်ပြီးတော့အားနည်းနေလုံးပါပဲ။ဒါတွေကြောင့်ဒါတွေဆက်ဖြစ်နေတာပါ။ဟုတ်ကဲ့။ဒါဆရာပြောသွားတယ်တော်တော်ပြည့်စုံပါပြီ။ဒီလောက်များတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေထဲမှာမှဒီငါးချက်ကိုထုတ်ပြီးတော့ပြောပြသွားတဲ့အတွက်ပေါ့နော်။အဲကြတော့မြန်မာနိုင်ငံဟာဒီကုလသမဂ္ဂလူခွင့်ရေးကြီးညာစာတမ်းကိုဒီလက်မှတ်ထိုးထားတဲ့နိုင်ငံလေးဖြစ်တယ်ပေါ့နော်။ဆရာပြောသွားသလားဆိုလို့ရှင်ဒါဒီဘက်အစိုးရမှာဆိုလို့ရှင်လူခွင့်ရေးချိုးဖောက်ခံမှုတွေကပို့ပြီးတော့ဆိုးဆိုးရွရွဖြစ်လာတဲ့အနေအထားရှိတာပေါ့။အဲကြတော့ဒီလိုမျိုးလူခွင့်ရေးချိုးဖောက်ခံရမှုတွေအတွက်ဘယ်သူမှတာဝန်ရှိတယ်ဒီအစိုးရကရောဘာတွေလုပ်ဖို့လိုတယ်လဲဆရာလူခွင့်ရေးချိုးဖောက်မှုမှာအမှန်တော့လေလူတိုင်းမှာတာဝန်ရှိပါတယ်လူတိုင်းကကိုယ့်ရဲ့ခွင့်ရေးကိုကိုယ်လေးစားဖို့လိုတယ်တခြားသူမချိုးဖောက်မှုလိုအပ်တယ်တစ်ချိန်တည်းမှာလည်းရာဇဝတ်မှုဤပြတ်တတ်မှတ်ထားတဲ့เนาะကျွန်တော်တို့ပြည်မှုပြည်ထောင်တွေကိုမချိုးဖောက်ပဲကာကွယ်ပေးဖို့လေးစားဖို့လိုအပ်ပါတယ်ဒါပေမဲ့တာဝန်ရှိတာအဲ့လိုပြောမယ်ဆိုတော့အစိုးရပေါ့အစိုးရကတော့တိုင်းပြည်ရဲ့နော်ကိုစားသွားပြီးတော့လက်မှတ်ယူထိုးထားတယ်ပြည်သူလူထုအားလုံးလူခွေပြည်ဝရရှိဖို့အတွက်လှုပ်ဆောင်ပေးဖို့တာဝန်ရှိပါတယ်ဒါကြောင့်မလို့အစိုးရအနေနဲ့ငါလှုပ်တာမဟုတ်ဘူးဒါမင်းတို့ချင်းချင်းဖြစ်တာလို့လဲဟိုထွက်သွားလို့မရဒါကိုအကြောင်းပြလို့မရအဲ့တော့ကျွန်တော်တို့လူခွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ကျွန်တော်ပထမဦးဆုံးဥပဒေတွေကိုခိုက်ခိုက်မမာပြဋ္ဌာန်းပေးဖို့လိုအပ်ပါတယ်အဲ့ဒီဥပဒေပြဋ္ဌာန်းပေးရဆိုတာကတော့ရှိပီးသားဥပဒေတွေကိုအားကောင်းအောင်လုပ်တဲ့ဟာနောက်တစ်ခုကတော့မကောင်းတဲ့ဥပဒေလူခွင့်ရေးကိုချုပ်နှောင်မှုအတွက်လူခွင့်ရေးကိုဟိုချိုးဖောက်မှုအတွက်ရည်ရွယ်ပြီးပြဋ္ဌာန်းတဲ့ဥပဒေကြံလည်ဖြတ်ပေးဖို့လိုအပ်ပါတယ်ဒါဥပဒေပိုင်းဆိုင်ရာအတိအမှတ်ပြုတာဖြစ်ပါဒုတိယချက်ကတော့ကျူးလွန်တဲ့သူတွေကိုထိထိရောက်ကာကွယ်နိုင်မဲ့ရန်နေရာတွေ
ซีเจ็ดดิลสังปีละแล้วก็ตะคุบใช่ไหมบลูมิโอจันรุดานเนปัตเตปีรอไตจ้าเนี่ยมันก็ยันเนียร์เลยยามาเนี่ยลูกคุยคอมมิชชั่นลูกคอมมิชชั่นนี่ดีเทปผู้อาฆาลูกสังปีรอดูได้ยังอาคุบีไตจ้าละลูกสังปีบุตรอับปะนั่นก็คือว่ารอที่ดูลูกนี่ได้พิจิตรบ้าจังพี่เลยดีอันเนปัตเตอติดยาเลยไม่ใช่หูถ้าตุลิชิปีนยาปีบ่จังเดียวนี้เนี่ยตุลิมียาสับปีนยาปีอะไรสิเนนั่นก็คือว่ารอจะโชคดีสักหนึ่งมาปีดูลูกอะสาวนี่ชิคันเจ็ดเจ็ดเดือนอะไรตัวเองลูกคุยชูพ่อขยันอะไรเสพเวรันกิจสารีจังตัวมาทำอยู่จุดชิดเด็กกิจสารีสิไอ้หรอลูกอัดเนี่ยอะไรมาลูกอัดก็บ้านางวีดีอุ้มมาถ้าเรื่องกูจะไหนมุกาวไหนมุดเวลูกแกเดียววันนี้ท่านาลูกเนี่ยมีมาปูบล็อตต้องอยู่ละก็เลยที่เจ้าเนี่ยบุรีปีนี้ไอ้ท่านาปูบล็อตต้องนะไอ้เนี่ยมีมาเนี่ยต้องอยู่แล้วเนี่ยใครปรีบข้ามจะเสพเวรชิดเด็กมาลูกคุยปูมุชูพ่อเด็ดเวแต่ไหนมีเสพเวรียาเสพเวรด้วยนอนดูอะไรบ้านางวิริโอมันที่อาตุนามุเป็นเนี่ยที่ดูลูกคุยกิจสารด้วยปู่มูตุนเนี่ยกิจสารอยู่ลูกสาวปีบัวโรที่กาตาวันเชื่อป่ะเฮ้ยถ้าจำลูกสุยาละกูก็เลยเลี้ยงไปบ้าลูกคุยชุบบ้างมันไม่ใช่เอาก้าวไปบ้าที่ดูลูกคุยยาชิบูด้วยชีสีปีบ้าด้วยตาวันต้องเชื่อกูโยจ้าจำมาเสียวว่ามึงยูแมงกูลงมีอาร์ฟเฟว่าใช่เบบี้พี่จ้าไปเดี๋ยวตัวชีสุดเดมาร์เลยเสียโอเคชีสุดเดมาร์ครับเนี่ย